တရပစီမင်္ဂလာပါရှင်ကန္တရာတီထိုင်းသတင်းဌာနရဲ့အောက်တိုဘာလ10ရက်နေ့သတင်းထုတ်လွှင့်မှုစီစဉ်ကိုစတင်သွားတော့မှာဖြစ်ပါတယ်ဒီကနေ့မှာတော့မော်ချီဒေတာမှာအနှိမ့်ဆုံးဆန်စီကြက်လင်သိန်းထိရှိနေတယ်လို့သိရပါတယ်လိုအပ်ချက်တွေမြင့်မားနေတဲ့ Granular 2တွေကိုကူညီပေးကြဖို့လူသားချင်းစာနာထောက်ထားမှုဆိုင်ရာဖွဲ့စည်းတွေကို IEC ကတောင်းဆိုထားပါတယ်မွန်ပြည်မြို့ပေါ်မှာတိုက်ပွဲဖြစ်ပွားနေတာကြောင့်ပြည်သူလူထုတွေအနေနဲ့အထူးကူယူဆိုင်သွာလာကြဖို့ကိုမွန်ပြည် PDF ကအတိပေးထားပါတယ်။ခိုဟတ်ကျေးရွာအနီးတိုက်ပွဲမှာစစ်ကောင်စစ်တပ်ရဲ့ဗိုလ်ကြီးတဦးပါဝင်၅ဦးသေဆုံးပြီးပူပေါင်းတပ်ကလက်နက်တချို့သိမ်းဆီးရမိတယ်လို့သိရပါတယ်။စားတဲ့တဲ့တွင်ကိုကြည့်ရှုနားဆင်ကြရမှာပဲဖြစ်ပါတယ်ရှင်။ကရင်ပြည်ဖားစာမြို့နယ်မော်ချစ်ဒေသမှာအခြေခံစားသောက်ကုန်းတွေဈေးအဆမတန်မြင့်တက်နေပြီးပလဲသွယ်အမျိုးအစားဆန်တအိမ်ကိုကျပ်၄သိန်းထိပေးဝယ်နေရတယ်လို့မော်ချီဒေတာခရင်နဲ့နှိစက်တဲ့သူတွေစီကနေသိရှိရပါတယ်။လက်ရှိမှာဂရီနီပြည်တွင်းတိုက်ပွဲတွေကြောင့်ပြည်내ထဲကိုကုန်စည်စစ်ဆေးမှုတွေမရှိတော့တဲ့အပြင်လမ်းပန်းဆက်တွေရခက်ခဲတာတွေကြောင့်လည်းကုန်စည်နှုန်းတွေမြင့်တက်နေတာဖြစ်ပါတယ်။အထူးသဖြင့်ဒီမော့ဆို၊ဖရူဆို၊ဘောလခဲ၊ဖာဇောင်းလမ်းမကြီးတခြားမှာတိုက်ပွဲဖြစ်ပွားနေတဲ့အတွက်မော်ချီဒေတာကိုကုန်စည်မရောက်ရှိနိုင်တော့တာဖြစ်ပါတယ်။မော်ချီလိုခါလိုကျေးရွာနဲ့ဤတဝိုင်းမှာတော့ကွန်ဒီတပိတ်တာ၄တောင်း၊ငရုတ်တီ၆တပိတ်တာ၃သိန်းခွဲ၊အာလူတပိတ်တာ၃တောင်း၊ကျက်သွန်နီတပိတ်တာ၃တောင်း၊ကျက်သွန်ဖြူတပိတ်တာ၄တောင်းဝန်းကျင်၊ခရမ်းချစ်တီတပိတ်တာ၄တောင်းဝန်းကျင်၊မုံကြီးတစည်းကို၃ထောင်၊ကျက်ဥတလုံး၁,၅၀၀၊ကိုရတရားကို၁ထောင်၊ကျက်သားတပိတ်တာ၅တောင်းအမေသာတပိတ်တာ၄တောင်းဝက်သာတပိတ်တာ၃တောင်းစားစီဘူးသေးတဘူးကို၁တောင်းဝန်းကျင်ဓာတ်ဆီတလီတာ၁တောင်းဝန်းကျင်ဒီဇယ်တပိပါကို7,300ထိပေးဝယ်ရတယ်လို့သိရပါတယ်။နေရာလိုက်စင်းတို့ရဲ့အပြင်တခြားသောခြေခံစားသောက်ကုန်ကုန်စင်းတို့တွေလည်းကွာခြားမှုရှိနိုင်တယ်လို့သိရပါတယ်။ကရီနီပြည်နယ်ရှမ်းပြည်နယ်နဲ့ဆက်မိုးပြဲမြို့ပေါ်မှာတိုက်ပွဲဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလက်နက်ကြီးတွေရန်တန်ပစ်ခတ်နေတာကြောင့်ပြည်သူလူထုတွေအနေနဲ့ကယူဆိုင်တွာလာကြဖို့ကိုမိုးပြဲ PDF ကမနေ့ကအောက်တိုဘာလ9ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်။မနေ့ကမနေ့6နာရီဝန်းကျင်ကနေစပြီးစစ်ကောင်စီတပ်ကနေမိုးပြဲမြို့ပေါ်တွင်မှရှိတဲ့ရပ်ကွက်တွေကိုလက်နက်ကြီးတွေပစ်ခတ်နေတယ်လို့ဆိုပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီတပ်ကမိုးပြဲမြို့ကိုထိချုံနိုင်ဖို့ကြိုးစားနေတာကြောင့်တိုက်ပွဲတွေမကြာခဏဖြစ်ပွားနေတယ်လို့မိုးပြဲ PDF ကပြောပါတယ်။မူပြဲမျိုးဟာဂရီနီရှန်နဲ့ဆက်မှရှိနေတာဖြစ်ပြီးစစ်ရေးအရာတော်၎င်း၊ကုန်သွယ်ရေးအရာတော်၎င်းအရေးပါတဲ့မျိုးဖြစ်တာကြောင့်စစ်ကောင်စီတပ်ဟာထိထုတ်ဖို့ကြိုးစားနေပြီးတော်လည်ရင်တပ်ဖွဲ့တွေနဲ့မကြာခဏထိတွေ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရှိရပါတယ်။လိုအပ်ချက်တွေမြင့်မားနေတဲ့ဂရီနီလူထုတွေကိုကူညီပေးကြဖို့လူသားချင်းစာနာထောက်ထားမှုဆိုင်ရာဖွဲ့စည်းတွေကို IEC ကတောင်းဆိုထားပါတယ်။တရင်ပြည်စုံကိုတော့မော်လင်းမြတ်ကစုစည်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။တိုက်ပွဲတွေကြောင့်ဦးအေဆုခွာထွက်ပြေးနေရတဲ့ဂရီနီပီကဆက်ဆောင်နှစ်သိန်းခွဲကျော်ဟာလက်ရှိချိန်မှာလိုအပ်ချက်တွေမြင့်မားလာတာကြောင့်သက်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီပေးရေးအဖွဲ့ရေးစီကိုဂရီနီပီကြားကာလအုပ်ချုပ်ရေးကောင်စီ IEC ကအကူအညီတောင်းခံလိုက်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ19ရက်နေ့မှာဂရီနီပီရဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဆိုင်ရာလိုအပ်ချက်တွေကိုအချင်းချုပ်အနေနဲ့ IEC က Facebook လူမှုကိုရက်စာမျက်နှာမှာအသိပေးထုတ်ပြန်ထားခဲ့ပါတယ်။ယောဂျီနိုင်ငံက community ပေါ့နော်အထူးသဖြင့်ဒီနိုင်ငံကတိုင်းဝိုင်းမှာဆိုလို့ရှိရင်လည်းဒီမြန်မာပြည်ရဲ့နဲ့အထူးသဖြင့်ဒီ community နဲ့မှာလိုအပ်နေတဲ့ဒီနိုင်ငံရေးနဲ့ဒီ humanitarian issue တွေကိုပံ့ပိုးကူညီပေးဖို့အတွက်ဟိုကျွန်တော်တို့ပြောတာဖြစ်တယ်။ဒါအပြင်ထိုင်းနိုင်ငံတဲကိုရောက်ရှိခိုလုံနေကြတဲ့ဆက်ရှာတွေကိုလုံခြုံမှုရှိတဲ့အနေအထားတစ်ခုအထိဆက်လက်လက်ခံပေးဖို့ထိုင်းအစိုးရကိုတောင်းဆိုထားတာလည်းရှိတယ်လို့ Granny B ဂျာကာလာအုပ်ချုပ်ရေးကောင်စီမှအတွေ့အမြင်တစ်မတ်စုပရိုမာကဆက်ပြောပါဗျာ။ဒီလိုဖြစ်တော့ဒီထိုင်းနဲ့ Granny နဲ့ဆက်မှရှိတဲ့ဒီစစ်ပေးဆောင်တွေကိုဟိုကဗလဲလက်ခံထားပေးဖို့အရာကြီးလက်ခံထားပေးဖို့အခြေအနေတွေဒီယာယီခန့်တွေပေါ့နော်ဒီစခန်းတွေလောက်ထားပေးဖို့အခြေအနေတွေကိုကျွန်တော်တောင်းဆိုရယ်။ Granny တပြည်နယ်လုံးမှာဆက်ရှောက်စခန်းနေရာကျော်ရှိပြီးဆက်ရှောက်ဥယျာဉ်နှစ်သိန်းခွဲကျော်ရှိကအဲ့ဒီလူဦးရေတွေအတွက်တလဆာစားနာရိတ်ခါကုန်ကြမှုဟာအမေရိကန်ဒေါ်လာတန်းကျော်ရှိနေတယ်လို့ IEC ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်တလောအနေနဲ့အဲ့ဒီကုန်ကြစရိတ်တွေကိုပြည်သူအချင်းချင်းကူညီပတ်ပိုးတာရှိသလိုနိုင်ငံတကာက INGO ဖွဲ့စည်းအရက်ဖက်ဖွဲ့စည်းတွေကနေတစ်ဆင့်ပတ်ပိုးကူညီတာလည်းရှိတယ်လို့သိရပါတယ်။မ
မြေပြင်မှာလူသားချင်းစာနာထောက်ထားမှုနဲ့ပတ်သက်ပြီးကုညီဆောင်ရွက်ပေးနေတဲ့အဖွဲ့တွေအနေနဲ့အိုင်အီစီနဲ့လာရောက်ပူးပေါင်းဆောင်ရွက်ပေးဖို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂရင်းနီပြည်မှာတိုက်ပွဲတွေကြောင့်ဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေကြရတာနဲ့နှစ်ကျော်ရှိနေပြီးလက်ရှိချိန်ထိဆက်ရှောင်တွေဟာနေရပြန်နိုင်ခြင်းမရှိသေးသလိုထပ်မံဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ
ခေါဟတ်ကျွရအနီကိုစစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ တော်လန်ရေးပူပေါင်းတပ်ဖွဲ့တို့ပြီးခဲ့တဲ့အောက်တိုဘာလ၄ရက်နေ့မှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ရဲ့ဗိုလ်ချုပ်အူပောင်ဝင်း၅ဦးသေဆုံးသွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီရဲ့လက်နက်တချို့ကိုတော်လန်ရေးပူပေါင်းတပ်ဖွဲ့ဘက်ကသိမ်းဆည်းရမိခဲ့တယ်လို့ PDF ကမနေ့ကအောက်တိုဘာလ၉ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီရဲ့မှ MA1 တလက် MA2 တလက် MA4 တလက်တင်ဆက်ရမိခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲမှာအလဲပိုင်းတိုင်းကရကရီနီစစ်ဒေတာဘောလခဲခရိုင်ပြည်သူ့ကောက်ွယ်ရေးတပ်များဖြစ်တဲ့ဘောလခဲပြည်သူ့ကောက်ွယ်ရေးတပ်အမှတ် 1105 ဖားစာပြည်သူ့ကောက်ွယ်ရေးတပ်အမှတ် 1106 တန်ရေးတွေအပြင် DMO Local PDF တရင်နှစ်KA ပြားကြားတပ်ဖွဲ့ကလလာတစတဲ့တန်ရေးတွေပါဝင်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ ကနေ့အောင်တီထိုင်းသတင်းဌာနရဲ့အောက်တိုဘာလ10ရက်နေ့သတင်းထုတ်လွှင့်မှုစီစဉ်ကိုကြည့်ရှုနှားဆင်ခဲ့ကြရတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလှုပ်ချုံပေးကြပါစီရှင်။ကျမတို့မဟုတ်ဦးများပါ။